မင်္ဂလာမနက်ခင်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဆလာပေရာညွှန်ကြားမှုစည်းထာနာမှာ2023ခုနှစ်အောက်တိုဘာလ31ရက်နေ့မနက်9နာရီကြေထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲအချိန်တက်တော့ရရှိခဲ့တဲ့အနိုင်ဆုံးပူချိန်များမှာနေပြည်တော်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးလုံးမှာဖမ်းယူရရှိတဲ့ပုံအရာကပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်အော်လုံးမှာတည့်ရတင်တင်ဖြစ်တွေ့နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတည့်ရနှဲငယ်ဖြစ်တွေ့နေပြီးကြယ်ဒေသတွေမှာတည့်ရတင်တင်မှာတင်ထူတက်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အော်အခြေအနေအရတော့ကပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်အော်လုံးမှာတည့်ရတင်တင်ဖြစ်တွေ့နေပါတယ်မြန်မာပင်လယ်ပင်မှာလှိုင်းနှဲငယ်မှာလှိုင်းတင်တင်ရှိပါမယ်လှိုင်းမြန်မာမြန်မာကမ်းရံတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပင်တို့မှာ၃ပေမှ၆ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်များအနည်းငယ်အရကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးနဲ့ချင်းပြည်နယ်တို့မှာတည့်ရတင်တင်ဖြစ်ထွန်းပြီးမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရခိုင်ပြည်နယ်ရန်ကုန်တိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကွက်ကြားရှမ်းပြည်နယ်မြောက်ပိုင်းပဲခူးတိုင်းဒေသကြီးအေရယာတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကျကျနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာစစ်စိမ်းနဲ့တလင်းသာရီတန်းဒေသကြီးမှာနေရာနှံပြမိုးထိပ်ချုံရွာပါမယ်။နေပြည်တော်နဲ့ဤတို့အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ကြိမ်တစ်ကြိမ်ထိပ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတို့အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထိပ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤဒီဝါရီအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတည့်ရတင်တင်ဖြစ်တော့မှာမယ်။အမြင့်ဆုံးပူချိန်မှာ34ဒီဂရီဆယ်စီယပ်93ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းငယ်ရတော့နေပြီးတော့မန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရယာတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။